အပီးခဲ့တဲ့ပြီးခဲ့တဲ့ပတ်ကစိုးနေတဲ့အချိန်မှာမီလန်ကနည်းနည်းလားအားနည်းချက်လေးရှိသွားတယ်ခံစားချက်ကြောင့်ပေါ့နော် Say you shot it Swelane Okay နီလန်တို့ဒီခက်မှာပေါ့နော်နေနေရတာတလားလဲကြော်လာပြီဆိုတော့နီလန်တို့နီလန်ကိုရိုင်းရောက်ပေါ့နော်အများကြီးကြောင်းလဲပါတယ်အများနဲ့နေထိုင်ဘယ်လိုနေထိုင်ရမလဲပေါ့နော်တယောက်နဲ့တယောက်ဘယ်လိုနားလေပေးရမလဲဆိုတာတို့ပါတော့အကုန်လုံးနီလန်အတွက်အများကြီးတိုးတက်လာတယ်လို့ထင်တယ်ဟုတ်ကဲ့နီလန်ကပေါ့နော်ဒီနောက်တစ်ပတ်ရှင်ပြိုင်မှုအတွက်နီလန်တို့ကလက်တင်တခြင်းအမျိုးအစားနဲ့ရှင်ပြိုင်ရမှာဆိုတော့နီလန်ရွေးထားတဲ့တခြင်းကတော့မဟေမာနေဝင်းရဲ့ပြန်သိမ်းထားမယ်တခြင်းဖြစ်ပါတယ်။ဆရာဥက္ကာနဲ့တခြင်း Tracy တို့တင်ထားတဲ့အတိုင်းပေါ့နော်။ညီလန်းတို့ကဘလို့တခြင်းနဲ့ဘလို့ဆိုရမလဲ။ခန်းစားချက်တကိခန်းစားချက်နဲ့ပေါ့နော်။ဆိုရမယ်ဆိုရအားလုံးပေါ့နော်။ညီလန်းတို့အများကြီးဟိုပြောင်းလဲမှုတွေဖြစ်စေပါတယ်ဟုတ်ကဲ့။အစမှာကီးလေးနည်းနည်းနှိမ်ပြီးမှနောက်ပိုင်းမှာညှင့်သွားတဲ့အပိုင်းလေးကျွန်တော်တို့ထည့်ထားပါတယ်။နောက်မှာလည်းနည်းနည်းပို့ပြီးမှသူနဲ့ live ဖက်မှုရှိအောင်လို့ကျွန်တော်တို့နည်းနည်းပုံစံလေးတွေပြောင်းပေးထားပါတယ်။အကနဲ့တွက်ဖက်ထားတဲ့အတွက်ကြောင့်မလို့အင်မတန်နားထောင်လို့ကောင်းတဲ့တခြင်းလေးတပုတ်ကိုနားထောင်ရမှာဖြစ်ပါတယ်။ကြားဘူးတဲ့တခြင်းရပြီးသားတခြင်းရွေးပေမဲ့လည်းတကယ်ဆိုတဲ့အချိန်ကျတော့အရင်ကအခက်ခဲတွေ့တယ်ပေါ့နော်။တခြင်းကလည်းအားဆက်ရတယ်ပြီးတော့အကဘက်ကလည်းနည်းနည်းစိတ်ကရောက်နေတယ်။အဲ့တော့တခြားကပြီးဆိုရင်ဆိုလို့ရှိရင်တခြင်းကမေ့သွားရင်အဲ့လိုမျိုးဖြစ်သွားတော့ဒီနေ့အထိတော့နီလန်လုံးဝအားမရသေးပါဘူး။သူရဲ့ဒီနေ့လှူရှားတဲ့အမူအရာလေးရောဆိုတဲ့အမူအရာလေးရောတော်တော်လေးနှစ်လိုပဲလဲရှိပါတယ်ဖရိတ်သက်ကလည်းသူဖန်ဆားနိုင်တယ်လို့ထင်ပါတယ်ဖရိတ်သက်ကလည်းသူ့ရဲ့ချစ်စရာအမူအရာလေးကိုစိတ်ထဲမှာဆွဲသွားလိမ့်မယ်လို့လည်းထင်ပါတယ်နီလန်ဟောဘောနော်ဒီနေ့ဒီချိန်ထိအားပေးလာတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ပြီးတော့နီလန်ဟာဒီနေ့ထိဘောနော်စူးစမ်းနေသေးပါနီလန်မှာအမားတွေလည်းအများကြီးရှိပါတယ်အဲ့အတွက်လည်းတောင်းပန်ပါတယ်နီလန်စူးစမ်းနေရဲ့ကိုတော့နေလဲလမ်းကြောင်းမှာပေါ့နော်ဒီလမ်းကိုလည်းအပီးစစ်ချင်ပါရဲ့အလုံးချစ်စစ်တင်ပါရှင်ရှင်ဘလို့ဂျီတက်ပေးတာI love you, say I am one
โอเคได้นี่สกาดันจ้าจิมาเลยมาดิตาပြောပြပါအောင်ဗျာညီမလေးอ่ะမိုးအားနားလေးနဲ့တူလိုက်တာလို့အမကြည့်ရင်းနဲ့ကတ်တုန်းကားရဲ့လေမိုးအားနားအဲတပည့်ကစောစောပြောသွားတာဟုတ်တယ်ကလည်းကရသေးရယ်ဆိုလဲဆိုရသေးရယ်နော်ဒီနေ့ပြိုင်ပွဲဝင်နေအားလုံး performance တွေလည်းအပြည့်ထည့်ရတယ်ချင်းချင်းရှားရှားအားလို့မြင်ရတာညီမလေးအခုဆိုသွားတာလေစူးစမ်းပြီးတော့ဆိုတာကိုတွေ့ရတယ်အမတို့ဒိုင်းတွေပြိသက်တွေပြိသက်တွေအထူးသဖြင့်သူတို့ရင်ထဲကိုရောက်ဖို့အတွက်လွယ်လွယ်လေးပေါ့ပေါ့ပါပါလေးနဲ့တစ်ခါတလေမှဆိုရင်တန်းရောက်ပြီမယ်တစ်ခါလေကြာရင်လဲစူးစမ်းပြီးတော့ဆိုတဲ့အရာတစ်ခုကပြိသက်အတွက်အကောမရုဒိုင်းတွေအတွက်လည်းအရန်တန်မှုရှိရယ်လေနော်ညီမလေးဆိုတော့ဒီနေ့ဒီသင်းလေးမှာကြိုးကြိုးဆဆလေးနဲ့တေးချာချာဆိုသွားတယ်ဆိုရင်နားရီလည်းမဖြစ်ပါဘူးကတာလည်းမှန်ပါတယ်ဆိုရာလေးမှန်တယ်ဆိုတော့ညီမလေးနောက်တစ်ဘက်မှာအမထပ်တွေ့ချင်ပါသေးတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါရေမဟုတ်ကဲ့ကိုရန်လေးပြောပြပါဦးခင်ဗျာညီမလေးဆိုတော့အခုငငယ်တုန်းကကြီးကြီးရတယ်မက်ကလိုနောက်တော့သောတရရတယ်မက်ကလိုနောက်တချင်လားလိုက်စ်လပ်ဝနီတာတဲ့ရောကောင်းပါလေဆိုတော့ညီမလေးရဲ့လှုပ်ရှားမှုနဲ့စူတဲ့ဟန်နဲ့အတန်နဲ့အကုန်လုံးကွက်တီပဲအဲ့တော့အကုန်လုံးဟာအခုညီဒီညီမတွေအကုန်လုံးအကြီးအချင်းတွေကိုအဝင်ခွင့်ချချပြနေတဲ့အနေအထားမျိုးရောက်နေပြီလို့အကူကသုံးသပ်ပါတယ်ညီမလေးညီမလေးပြည်သက်ရဲ့ပုံတွေအများကြီးရပါသေးပြည်သက်တွေအများကြီးချစ်ပါစေနောက်ပတ်တွေမှာလည်းတွေ့ကြပါရခင်ဗျာကျေးဇူးတင်ပါတယ်ရှင့်အငယ်ပြောပြပါဦးခင်ဗျာမဆိုးပါဘူးဘာဖြစ်လို့လဲဆိုတော့မူရင်းတချင်းတွေကိုလည်းနားထဲမှာကြားမိထားလေတော့လေนีลานอ่ะนี่調査ပြီးတော့มาตีซိုးတဲ့နေရာမှာမซိုးပါဘူးလို့ပြောခြင်းတယ်เนาะเมนคลีတယောက်ရဲ့ယင်เนี่ยကတောင်းပန်တိုးရှိုးတဲ့၄ဒံလေးเนี่ยပို့ပြီးတော့มา feeling လေးเนี่ยပို့ပြီးတော့มาထည့်ပြီးတော့ဆိုလိုက်မယ်ဆိုလို့ရှိရင်ဒီတဲ့ပို့ပြီးတော့มาကောင်းပါပါလို့လဲတတိထားမိပါလေကွယ်ဒီနေ့မှာအန်ကဲသူကလည်းနောက်ဆုံးဆိုတော့လေဒီနေ့အစီအစဉ်ကိုပြန်လဲသုံးသပ်ပြီးတော့အန်ကဲစိတ်ကူးထဲမှာပေါ်တာကိုပြောခြင်းလဲကွယ်ပြောပါခဲ့ပရိသတ်များလည်းကြားအောင်ပေါ့နော်ဒါတဲ့ပညာပိုင်းနေပိုးပြီးတော့မှဟိုနည်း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 ကလေးတွေရဲ့အကြီးအသွေးတွေကိုတောက်ပြောင်းတိတာပေါ်လွင်စေနိုင်မဲ့တခြင်းနေဝိတ္တကွီလောက်လောက်ရင်ကောင်းမယ်ဒီတခြင်းလေးတွေကတော့ခစ်ပေါ်ပေါ်ပင်လေးတွေပေါ့ကွာရတဲ့ပို့ပြီးတော့မှကန္တဝင်မြောက်တဲ့သူတို့ပညာပိုင်းလေးတွေကိုပို့ပြီးတော့မှပြရမယ်เนาะအဲ့လိုတချင်းလေးတွေပေါ့အဲ့လိုမျိုးလေးတွေဘက်ဆုံးပေါ့ကွာသူတို့တလိုင်းနဲ့တော်တာမျိုးကိုအံကေတော့မလိုချင်ဘူးအံကေလောက်ရတဲ့ဒီသက်တမ်းတစ်လျှောက်မှာမြန်မာ idol ဆိုတဲ့ trophy ကြီးကိုလည်းခပ်ပေါ့ပေါ့သေးသေးနဲ့မပေးချင်ဘူးပေါ့ကွာအလေးနဲ့တံပိုးထားပြီးတော့မှသူတို့လေးလေးအားလုံးရဲ့အည်သွေးတွေကိုတိတိတသာထင်ထင်ရှားရှားကြီးတောက်ပြောင်ပေါ်လွင်လာအောင်လုပ်ကြရရင်ကောင်းမယ်ဒါလေးအကြံပေးတာပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာကမျိုးကြောက်ပြောပြပါဦးခင်ဗျာအခုသူပြောပြသွားတာဒီတခြင်းရဲ့အဓိကကြရတဲ့အဲ့ mood တွေဟိုကောင်းလိုက်ပြီးတော့ဒီလို bang လုပ်နေရတဲ့ mood ပေါ့နော်အဲ့ဒီပုံမှာသူကောင်းကောင်းကိုဆိုပြသွားပါတယ်အဲ့တော့အကုန်လုံးစူးစမ်းထားတာတွေ့ရပါတယ်ပြီးတော့ကျွန်တော်တခုလေးပြောချင်တာရှိတယ်ဘာလဲဆိုတော့ဒီ Latin Music ဆိုတာကြတော့ဒါကျွန်တော်တို့ခေတ်တုန်းကတောင်မှတော်တော်များများသိပ်မလုပ်ကြပါဘူးဒါပေမဲ့အဲ့ဒီ Music ကဘာကိုပြလဲဆိုတော့ဒီတချင်းတစ်ခုရဲ့ Flow ကသွားနေတယ်မှာခေါင်းလေးလိုက်တော်ရမ်းမိနေတာကိုသူ့ရဲ့ Mood နဲ့သူ့ရဲ့ Swing နဲ့မှာတချင်းရဲ့ Flow ထဲမှာကိုကခံစားတတ်တယ်သွားတတ်တယ်ဆိုတဲ့ဟာကိုပြတာပါအဲ့တော့ပရိသတ်တွေကကြည့်ပြီးတော့မှအဲ့လိုခေါင်းလေးတွေလိုက်ညှိရတာပါအဲ့တော့အဲ့ဒီဟာကိုအဓိကပေးခြင်းတဲ့တခြင်းမှာအဲ့တော့အဲ့ဒီဒီဘက်ခင်မှာကြတော့တော်တော်များများအဲ့လိုမျိုး music ကိုသိပ်မလုပ်ကြပါဘူးအဲ့တော့အခုလိုမျိုးသူတို့ဒီ generation ဆိုလို့ရှိရင်ဒါတွေကကြားဘူးတာမဟုတ်ဘူးအဲ့ဒီပုံမှာအရန်ကိုဟန်ရောအတန်ရောလုတ်ပြတဲ့အတွက်ဘသူအမှားပါပါအဲ့ဒါကိုအမှားလို့မယူဆပါဘူးအရန်လည်းချီးကျူးပါတယ်ဘုံယူပါတယ်ကျေးဇူးများကြီးတင်ပါတယ်ကိုမျိုးကျော်များ။ဒါများအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ကဲညီမလေး
That is La Bonita Lee. Pio Bi Bao. Di Tichin Bo Ma. Mali Bla Rong Chou Zha Le. Okay. Di Tichin Bo Ma Bo No Ni Lan Am Yai Chou Zha Tha Wa Re. Akka Le Ma Yang Khe Khe Re Bo No Ni Lan Tua. Pio So Yen Na Ka Ma So Ro Yang Le Mo Re Bo No. Tame Ta Nai Zong Le Si Ya Re Tien Pi Mu Ao Ma Bo No Ni Lan Chou Zha Tha Wa Re. Okay Ba. Go Go Aya Jin Ne Mu Si La. Okay. Ni Lan Rehearsal Chi Bo No Ni Lan So Yen Na Ka Ro Akka Re Ma Kalau jenis apa me, tercium suri, agak me, elu mungkin dora adinya ro ayam usi barai, okay? Iya, kau mungkin suri, biarlah kita. Eh, okay bang dia. Hujan pipu biaya ni balik. Ni mah itu aku, MMTV kani daya cishu apa ini jari. Ni mah tenai galung aku berita tu ni nih. Nilai aku bau page ini suruh cina. Nilai ye bau nama ka? Three web shop barai kau ni. Inilah ni. Three jalan ni kita cai biro 7777 lilo sigo SMS people amal web cipai. Orang itu phone line temurin ni dah people ni mampir biro SMS esy itu akan demsi people ni mari. Bobi kami cengaro di ni nya boleh bibi jen cengar ni sabiro mereka tahu jadi nya cawan itu web cipai kamyah. Dah biar MMTV Myanmar idol obligation kami le bobi ni mari kamyah. Okay ni lain jemali bodi ni amnya iya bazilu sudah bibare.